မနေ့ကတော့မာဂောဝိနပုံနာအကြောင်းကိုအနှင်ကုမာရဗြဟ္မာကြီးကတာဝရင်သာနတ်တွေတရားမင်းအမှုရှိတယ်တာဝရင်သာတွေကိုဟောတယ်တဲ့တံခေမင်းငယ်ဒီဘွန်တော်ဒီဝတာဝရင်သာဒီယာဝဒီကာရဓမ္မာပညောဝါသောဘဂဝါအဟောတိသက်စွာဘုရားလောပညာရှိပုံနာကြီးဖြစ်ခဲ့မှုတဲ့အကြောင်းကိုအဲ့ဒါအနင်္ဂုမာရဗြမာကြီးကပြန်ဟောတယ်ဘုဒ္ဓဘဝံဘောရာဇာတိတံမတိနာမဟောတိတိတံပဋိဒ္ဓာရိညောကောဝိနောနာမဗျမနောဥရောဟိတောဟောတိတိတံပဋိဒ္ဓာရိညောရေဒုနာမကုမာပောတောဟောတိကောဝိန္ဒတဗျမနတသောတိပါလောနာမမာနဝပောတောဟောတိဆိုပြီးတော့အဲ့ဒီမှာညဇောဘုရားရှင်ဟောထားတဲ့ပါဠိတော်မှာအဲ့ဒီလိုဟောထားတယ်မနေ့ကပြောခဲ့တဲ့အတိုင်းပဲသီသမတိမင်းကြီးနိုင်ရစားသွားတဲ့အခါကျတော့သီသမတိမင်းကြီးရဲ့သားဖြစ်တဲ့ရိနုမင်းကအဲ့ဒီမှာဒီမင်းမြောက်ခံရပြီးတော့အိရှိဥပိယသာနေပြီးတော့မင်းဘိသိက်ခံရပြီးတော့သူကမင်းဖြစ်သွားတယ်အဲ့တော့ဒီသီသမတိမင်းကြီးမြောက်စားထားတဲ့မာဂောဝိနဘုံနာကြီးကွယ်လွန်သွားတဲ့ခါကျတော့ဂောဝိနဘုံနာကြီးကွယ်လွန်သွားတဲ့ခါကျတော့သားတော်ဖြစ်တဲ့ဇောတိပါဠလူလင်ကိုမာဂောဝိနဆိုပြီးတော့ဒါဒီမျိုးရုံးဆင်ဆက်ပညာရှိဘွဲ့တစိုက်တွေခတ်နေပြီးတော့ပရောဟိတ်ဘုံနာဖြစ်ခတ်တယ်အဲ့တော့သူတို့ကဒီရေနုမင်းဆိုတဲ့ဒီမင်းသားလေးဟာဒီသာပတိမင်းကြီးမှာသားတော်9ယောက်ရှိတယ်အဖေလူမေခွဲပေါ့အမေရေမတူကြဘူးအဖေကတော့ဒီသီသံပတိမင်းတယောက်တည်းပဲအဲဒီသံပတိမင်းရဲ့ဒီတာအကြီးဆုံးကဘာလို့ဖြစ်နေလဲဆိုတော့ရေနုမင်းဖြစ်တယ်ရေနုကတကလည်းဥပအိရှိဥပိယသာလို့ခေါ်တယ်အိရှိမင်းလားဖြစ်တဲ့အခါကျတော့သီသံပတိမင်းကြီးနိုင်ရဆောင်သားတယ်ဆိုရင်ကိုပဲမင်းချင်းတွေကအကုန်လုံးဒီဝန်ကြီးမှုမှတ်တွေကရေနုမင်းသားလေးကိုမင်းမြောက်ကြတယ်သို့တော့သူတို့ငငယ်တော့ကဇောတိပါလပုံနာရဲ့ရေနုမင်းသားရဲ့အခြားသောဒီအဖေလူမေခွဲညီကို6ယောက်တို့ဟာငငယ်တုန်းကအတူတူသွားတူလာတူစားတူပညာသင်တူတငယ်ချင်းတွေဖြစ်ကြတယ်ဖြစ်ကြတဲ့အခါကျတော့သူတို့ဂရိကဘိုလ်ရှိတယ်ပေါ့ဂရိကဘိုလ်ကဘယ်လိုရှိထားလဲဆိုတော့တကယ်လို့များတို့သီသာပတိမင်းကြီးတည်သွားလို့ရှိရင်တို့ညီကိုတွေကိုအကုန်လုံးဒီခွဲပေးကြမယ်ပေါ့ခွဲပေးကြမယ်ဆိုတာတိုင်းပြည်ကိုခွဲပြီးတော့တိုင်းပြည်ကိုခွဲပြီးတော့အုပ်ချုပ်ကြမယ်ဆိုပြီးတော့အဲ့ဒီလိုဂရိကဝတ်ပေးထားတယ်ပေးထားတဲ့အခါကျတော့ဒီစကားကိုလည်းပဲဒီဇောတိပါဠိလူလင်ဖြစ်တဲ့ဒီမာဂောဝိနပညာရှိအမတ်400သူကသိထားတယ်ကြားထားတယ်ကြားထားတဲ့အခါကျတော့ဒီသံပတိမင်းကြီးနိုင်ရဆံသွားတယ်ရေနုမင်းသားကိုဘဲသိသွင်းပြီးတော့မင်းဖြစ်ပေးပြီတိုင်းပြည်ကိုပေးပြီဆိုတဲ့အခါကျတော့သူငကောကပြောထားတဲ့ဇကားတွေကိုအဲဂရိကဝတ်တွေကိုကြားထားတဲ့အခါကျတော့ဇောတိပါဠိတစ်ဖြစ်လဲပုံနာဖြစ်တဲ့ဒီမာဂောဝိနပုံနာလေးကသူ့ရဲ့အဖေသူအမေခွဲညီကိုတွေကိုပြောပြတယ်သွားသွားသွားသင်တို့ငငယ်ချင်းတို့မင်းတို့တို့အဲငကောကဂရိကဝတ်ခံထားတဲ့အခါမှာဖခင်ကြီးတော်ကြီးနိုင်ရဆိုင်ရင်တို့တိုင်းပြည်ကိုအဲအသီးသီးအုပ်ချုပ်ကြဝင်ရန်အတွက်ခွဲဝေပေးမယ်ဆိုတဲ့စကားလေးကိုမင်းတို့သွားတောင်းကြသွားတောင်းကြသွားတောင်းကြဘာလို့လဲဆိုတော့သူကမင်းပြတော့ဖြစ်သွားပြီတခါကြရန်ကြရင်မင်းနေဆိုတာကလည်းပဲဒီကိုရာထူးစည်းစိမ်တွေကိုရသွားပြီဆိုရင်လူတွေဟာများသောအားဖြင့်မင်းလျော်တတ်ကြတယ်မင်းလျော်တတ်ကြတဲ့အတွက်ကြောင့်အဲ့ဒါမင်းလျော်ရာရင်တခါလေးကာလကြာသွားလို့ရှိရင်အဲ့ဒီလိုမအောင်မမှတ်မိတော့ဘူးကိုပြောတဲ့စကားလေကိုမမှတ်မိတော့တဲ့ကြောင့်အခုအဲ့မကြခင်မှာသွားပြီးတော့ပြောကြဆိုကြဆိုပြီးတော့အဲ့ဒါပြောတဲ့အခါကျတော့ဒီဇောတိပါဠိပုံနာဖြစ်တဲ့ဒီမာဝဂောဝိနပုံနာကသူတငယ်ချင်းအဖေလူမေခွဲတငယ်ချင်း6ယောက်ကိုအဲ့လိုပြောတဲ့အခါကျတော့အဲခုနတငယ်ချင်း6ယောက်ကသွားပြီးတော့အဖေလူမေခွဲဖြစ်တဲ့အဲမင်းသား6ယောက်ကရေနုမင်းသားကိုသွားပြောတယ်အကိုကြီးဟိုအဲဖာကမီတော်ကြီးရှိတော်ကပြောထားတဲ့စကားကိုမှတ်မိသလားအဲကျွန်တော်တို့ဖာကမီတော်ကြီးနိုင်ရဆံသွားတယ်ဆိုလို့ရှိရင်ဒ
ိုင်းမျိုးကိုခွဲပေးမယ်ဆိုတာအဲ့ဒါအခုမှတ်မိလားလို့မေးတဲ့ခါကျတော့အေးမှတ်မိပါတယ်ငါမှတ်မိပါတယ်ဩဘာလို့လဲဆိုတဲ့ခါကျတော့အဲ့ဒီအချိန်ခါတုန်းကလူတွေအားတဲ့အတ္တကရာဆရာကပြောတယ်မနောတာဏလူတို့ရေသစ္စာဝါဒီကာလောမှန်သောစကားကိုသာပြောစေဟုလေးရှိသောအခါဒီဟောဒီဖြစ်၏အဲ့ဒီလိုမှန်တဲ့စကားတွေကိုပြောတတ်တယ်အဲ့ဒီအချိန်ခါတုန်းကလူတွေအားသစ္စာမဖောက်ဘူးเออเบบโกก็ပြောတာလဲဘယ်သူကမြင်လို့လဲဘယ်လိုကြားလို့လဲလို့အဲ့လိုမမှန်တဲ့စကားတွေကိုမပြောဒါကြောင့်မလို့အဲတရာမဟာငါမှတ်မိပါတယ်အောက်မိပါတယ်လို့ဒီလိုပြောတယ်တဲ့ဘာလို့လဲဆိုတော့မှုသာဝါဒမပြောတတ်ဘူးအဲ့ဒီအချိန်ခါတော့အရှင်တော်ကလူတွေကကိုပြောတဲ့စကားပြောရင်ပြောတဲ့အကြောင်းမပြောရင်မပြောတဲ့အကြောင်းကိုမှတ်မိတဲ့အတွက်ကြောင့်ငါမှတ်မိပါတယ်လို့ပြောတယ်ဒါဆိုလို့ရှိရင်မှတ်မိတယ်ဆိုလို့ရှိရင်ခမည်းတော်ကြီးကခုတော့နိုင်ရွာကိုရောက်သွားပြီ။နတ်ပြည်ကိုရောက်သွားပြီ။တို့ဘာမှစိုးရိမ်စရာမရှိတော့ဘူး။လူတွေရဲ့သဘောတရားမှာတရားတွေဆိုတာသိခြင်းတရားကအမြဲတမ်းရှိတယ်။သင်္ခါရတရားဆိုတာကအမြဲမရှိတဲ့အလေးထားရှိတဲ့တို့ကြောင့်ပူပွေးပူဆွေးငိုကြွေးနေရလည်းပဲမသိတော့တော့ဘူးဆိုပြီးတော့ကဲဒီလိုဆိုလို့ရှိရင်ကျွန်တော်တို့ကိုဒီတိုင်းပြည်ကိုခွဲပေးမယ်ဆိုလို့ရှိရင်ပေးပါလို့ဆိုတဲ့အခါကျတော့အဲ့ဒီเออรีโนเมนดาปายไซเนี่ยดีเนี่ยก็ต้ายเนี่ยป่ะเนาะเซกาโฮရှိတယ်ไอ้เซกาโฮရဲ့ဟိုဘက်မှာအလဲမှာတော့ဒီรีโนเมนดาကိုต้ายပြီကိုပေးပြီးတော့အဲသူကမျက်နှာချက်နဲ့တူတယ်သူကဟိုလဲဦးခင်းလို့ပဲဘေးကနေပြီးတော့6ယောက်ကဒီလက်ဒီဟိုသွားပြီးတော့အဲต้ายပြီလေးတွေခွဲပြီးတာပေါ့ဘလို့ခွဲပြီးလဲဆိုတဲ့အခါကျတော့အဲတယောက်နဲ့တယောက်ဟိုအချင်းမများရအောင်လို့တပါးတပါးကိုမင်းသားတက်တပါးတပါးကိုယူဇနာ300ဒီဟာသူ့ရဲ့ဒီယူဇနာ300လောက်ရှိတာ哦ယူဇနာ300လောက်ရှိတဲ့အခါကျတော့အဲဒီယူဇနာ300ရှိတယ်ဒီဟိုရဲ့တိုက်ပြည်တပည့်ရဲ့အကျယ်ဝန်းကအဲ့လိုယူဇနာ300ရှိတဲ့အခါကျတော့အဲ့ဒါကိုခွဲပြီးတော့ပေးတယ်ပေးပြီးတော့ဒီအလဲမှာအလဲကောင်မှာတော့ဒီရေနုမင်းလို့ခေါ်တဲ့ဒီသားကြီးမင်းဖြစ်တဲ့ပုဂ္ဂိုလ်ရဲ့ဒီဟိုတိုက်ပြည်ကိုသူကအဲ့ဒီလိုလုပ်ပေးတယ်ဘသူကလုပ်ပေးတာလဲဆိုတော့ခုနအဲမဟာဂောဝိနာပုံနာကြီးကမနေ့ကပြောတဲ့အတိုင်းသူ့ကိုသွားပြီးတော့အဲတောင်းမှန်တဲ့ခါကျတော့သူကပဲဒီတိုက်ပြည်ကိုခါရီမြေပုံနေနဲ့ဒေသတွေကိုသူကခွဲပေးတယ်ခုနပြည်ခုနဌာနဖြစ်သွားအောင်အဲရေနုမင်းရဲ့ကျန်တဲ့ဒီညီကိုတော်6ယောက်ကိုသူကတိုက်ပြည်ခွဲပြီးတော့ပေးလိုက်တယ်ဘယ်လိုပေးလဲဆိုတော့လဲဥပုံသဏ္ဍာန်။ဘာကြောင့်လဲဥပုံသဏ္ဍာန်ပေးရတာလဲလို့ဆိုတဲ့အခါကျတော့တကယ်လို့များတခါတရံမှာရှင်မင်းတွေကအဲဒီအကိုကြီးထံမှာလာကြမယ်ဆိုလို့ရှိရင်လာကြတဲ့အခါမှာအခြားခြားနိုင်ငံတွေကိုဖျက်မယ်ဆိုရင်အာဒီနိုင်ငံတွေကိုဖျက်တယ်ဒီနိုင်ငံတွေကိုမဖျက်ရဘူး။အဲဒီနိုင်ငံတွေဟာအဲဖျက်ရင်တောင်မှဒီကိုတစိတ်ဒေသကိုလာပြီးတော့ယူနိုင်နေဆိုတဲ့ဟာမျိုးပေါ့။ဒါမှမဟုတ်လို့ရှိရင်လည်းအဲ့တော့လာလဲလာနိုင်တယ်ဟိုပြီးတော့ဒီထဲမှာရှိနေတဲ့ပစ္စည်းဥစ္စာတွေကိုလည်းယူနိုင်တယ်ပေါ့အဲ့တော့ကိုတိုင်းပြည်နဲ့ကိုအကောင်လုံးနန်နမိတ်ချင်းဆက်နေတဲ့အဲတိုင်းပြည်လေးပေါ့လေအကောင်လုံးဒီလဲဦးရင်တိုက်ဆိုတာလိုပဲအလဲမာကဒီပြန်ကြည့်မယ်ဆိုရင်4000ဆက်ဆက်ရှိတဲ့ဒါဟိုဟာကြီးပဲတိုင်းပြည်ပဲအဲ့တော့ဘေးကနေပြီးတော့ဒီနိုင်ငံ6နိုင်ငံကအဲ့ဒီခုနဒီအလဲမာရှိနေတဲ့တိုင်းပြည်ကိုဝိုင်းရန်ထားတဲ့ပုံစံမျိုးပဲအဲ့လိုဆိုရင်ကိုတိုင်းပြည်ကနေပြီးတော့ကိုကြီးတိုင်းပြည်ကိုသွားမယ်ဆိုလို့ရှိရင်ဘယ်သူတိုင်းပြည်ကိုမှကြော်စရာမလိုဘူးကိုတိုင်းပြည်ကနေပြီးတော့အကိုကြီးတိုင်းပြည်ရောက်တဲ့အကိုဒီလူညီတွေကအဲ့ဒီလိုသဘောမျိုးရအောင်လို့ဆိုပြီးတော့ဒီပညာရှိအမှတ်ဖြစ်တဲ့မဟာဂောဝိနာပုံနာကြီးကဖန်တီးပေးတယ်တကယ်လို့ဒါအဲ့ဒီလိုမဖန်မဝဲမခွဲဝေမဖန်တီးပေးဘူးဆိုလို့ရှိရင်ပရာရိဇန်တပါးသောမင်းတို့ဤတိုင်းပြည်သို့ဩဒိနာတယောသည်ဖြစ်၏တုံမေသင်တို့သည်ဗတ္တံထမင်းကိုတိထားပေးကြကုန်သောဘောနံနွားကိုတိထားပေးကြကုန်သောဣတိတောဝရတိဆင်ဆိုသောရင်ညောမေအဝါရင်ညောမင်းကိုမနုဿာတိုင်းသူပြည်သားလူများတို့သည်ဩဇာယံဤကဲ့ရဲ့တကြကုန်၏တဲ့အာတခါလေသူများတိုင်းပြည်လာပြီးတော့ထမင်းပေးပါဆင်ပေးပါအစသည်ဖြင့်မေဒီနွားပေးပါပေါ့လေအဲ့ဒီလိုဆင်ဆိုမယ်ဆိုလို့ရှိရင်အဲ့တိုင်းမေရရှိနေတဲ့လူပြာအိုးဒုတိုင်းပြည်ကိုအုပ်ချုပ်တဲ့ပုဂ္ဂိုလ်လည်းမဟုတ်ဘဲနဲ့တို့ကဘာလို့တရားတွေပြရမှာလဲဆိုပြီးတော့အဲ့ဒီလိုကဲ့ရဲ့ကုန်ကြတယ်ကဲ့ရဲ့လို့ရှိရင်ဘာဖြစ်မလဲ
မင်းနေညီကိုတွေအတနောအတနောမိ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 တို့ဤဝီစီတင်တာတိုင်းနိုင်ငံပြည်နာဂိစတိမသွားကြကုန်အမကန်းငါတို့ဟာငါတို့ကိုပြီးလန်နေဆက်ကုန်ဒီကရောဒီဖြစ်ကုန်ဤလို့အဲ့ဒီလို့အိုးကိုတိုင်းပြည်နဲ့ကိုမသွားဘဲနဲ့သူများတိုင်းပြည်ကိုဖြတ်ပြီးတော့မှကြော်ပြီးတော့မှဒီလိုလာတယ်ဆိုပြီးတော့အပြစ်တွေတင်ကြမယ်အဲ့လိုအပြစ်တွေတင်ကြလို့ရှိရင်ညီကိုတွေတဦးနဲ့တူတယောက်နဲ့တယောက်စေဝါနေကိုရရမယ်ဒါကြောင့်မလို့အတ္တနောမိမိတို့ဤဇီဝတင်တာတိုင်းနိုင်ငံပြည်ကိစ္စတတ်တော်သွားတော်ရညောမေအဝါမေကိုအမကငါတို့ဤတဏိကာဓမ္မဤမိနာပညာဤမင်းသည်ဤဒံစာဤဒံစာဒနဤဥစ္စာကို၎င်းတတ်တာပမေဝါရသည်ရတတ်ရတတ်သီသာနာဤဒီသောမနတိကိတောနှလုံးသွေးမနုဿာလူတို့သည်ဘီလီနာနိစ္စဉ္ဇဂောနာမင်းဉ္ဇံဒီမအောင်မေရတော့ကုန်တဲ့ကိုနေရာနေပြီးတော့နေသာဖြတ်ကျော်သွားရင်အကိုကြီးတိုင်းပြည်ရောက်တဲ့ခါကျတော့ဘသူကိုမှနှိမ့်စစ်စရာမလိုဘူးကိုတိုင်းပြည်ကကျော်လိုက်တယ်နဲ့ဟိုဘက်တိုင်းပြည်ကအကိုကြီးတိုင်းပြည်ဖြစ်နေတဲ့ခါကျတော့အဲ့ဒီလိုတိုင်းပြည်မှာအခြားခြားတိုင်းပြည်မှာနေကြတဲ့လူတွေတိုင်းသူပြည်သားတွေကလည်းအိုးတို့ဘာမှနှိမ့်စစ်စရာမရှိဘူးသူတိုင်းပြည်အတွက်သူသွားတာပဲဟိုဘက်နဲ့နေသာသွားတာပဲဆိုပြီးတော့အဲ့ဒီလိုရည်ရွယ်ချက်ကိုထားပြီးတော့ကြံစည်ပြီးတော့မဟာကောဝိနောမာဂောဝိနာပညာရှိဘုံနာသည်ရာဇာနောမင်းတို့သည်တံဘောရမန္တာအညီမြာဝမ်းမြောက်ကိုသည်ဟုတ်တော်ဖြစ်၍စိတံကြာနေစွာသောကာလပတ်တော်ပြိဇံမင်းဖြစ်ကိုအနုသာသံသည်ဆုံးမှနိုင်ကြပါစေကုန်သတည်းဣတိသောမနာတိကာရနှလုံးသွဲသောကြောင့်ဧဝံဤသို့တတ္တဝါပြု၍ပဋ္ဌာပိသည်တိုင်းပြည်ကိုခွဲခြား၍ပေးပြီတဲ့တိုင်းပြည်ကိုခွဲခြားပေးလိုက်တာခုနှစ်ခုခွဲခြားပေးလိုက်တယ်ဘလို့ပေးတော့ကလင်ငါကလင်ငါမြည်ရှိသောသနာပရတာသနာပုဂ္ဂိုလ်ဒါနာဘုရံဒါနာဘုရံမျိုးကိုမာဝိတိဖန်ဆင်းအပ်ပြီးကလင်ကအမြည်ရှိတဲ့အတိုင်းအဲကလင်ကရှိတဲ့ကလင်ကလို့ခေါ်တဲ့ဒီသနာပုဂ္ဂိုလ်ကသူကတိုင်းပြည်တစ်ပြည်ပေးတယ်မြို့တော်ကဒါနာဘုရံမြို့တော်ဆိုပြီးတော့အဲ့ဒီလိုအမြည်ပေးတယ်အတ္တကနာအတ္တကမြည်ရှိကုန်သောသနာပရတာသနာပုဂ္ဂိုလ်အာသနာပုဂ္ဂိုလ်၌ဘောဒနံစာဘောဒနာမျိုးကိုလည်းမာဝိတံဖန်ဆင်းအပ်ပြီးအဲ့ဒီအတ္တကဇဏဘုတ်ကိုအတ္တကတိုင်းပြည်လို့ခေါ်ပြီးတော့မြို့တော်ကိုတော့ပေါတနာမြို့လို့ဆိုပြီးတော့အဲ့ဒီလိုအပြည့်ပဲ့ပြီးတယ်အဝန္တိနံအဝန္တိအပြည့်ရှိတဲ့ဇဏဘုတ်ကိုတော့အဝန္တိတိုင်းမြို့တော်ကိုတော့မဟေတယမြို့ဆိုပြီးတော့အဲ့ဒီလိုအပြည့်ပေးတယ်သောဝိဒါနံသောဝိဒါအပြည့်ရှိတဲ့ဒီဇဏဘုတ်ကိုတော့ရောတုကာလို့ခေါ်တဲ့အဲ့ဒီတော်ဝိဒါလို့ခေါ်တဲ့ဇဏဘုတ်ကိုတော့တော်ဝိဒါတိုင်းလို့အမည်မဲ့ပြီးတော့မြို့တော်ကိုတော့ရောတုကာလို့ဆိုတဲ့အမည်မဲ့ပြီးတော့ခွဲဝေပေးတယ်ဝိရိယနာဝိရိယအမည်ရှိကုန်သောဇဏပရတ္တာဇဏဘုတ်၌အဲဝိရိယတိုင်းကိုတော့အဲ့ဒီဇဏဘုတ်ကိုတော့ဝိရိယတိုင်းလို့ပြောပြီးတော့မိဒီလာဆိုအမိဒီလာမြို့ကိုလည်းမာဝိဒီဖန်ဆင်းရပြီမြို့တော်ကိုတော့မိဒီလာမြို့ဆိုပြီးတော့အဲ့ဒါလည်းနာမည်ပေးတယ်အင်းကေသူအင်္ဂါမြရှိကုန်သောသနာပရိသူသနာဘောတို့၌စံပါစံပါမြို့ကိုမာပိတာဖန်သိအပ်ပြီးအင်္ဂါတိုင်းမှာကြတော့အင်္ဂါဇဏဘုတ်ကိုတော့အင်္ဂါတိုင်းလို့ပြေးလိုက်အင်္ဂါတိုင်းလို့ခွဲပြေးလိုက်ပြီးတော့မြို့တော်ကိုတော့စံပါမြို့လို့အဲ့လိုနာမည်ပေးတယ်ကာတိနံကာတိမြရှိကုန်သောသနာပရတာဇဏဘုတ်ဟာကာတိတိုင်းအခုဗာရဏသီပြည်မှာရှိနေတဲ့ကင်းကမြရဲ့ဟိုဘက်တစ်ဖက်ကကာတိတိုင်းရှိတယ်ကာတိတိုင်းအဲ့ဒီကာတိတိုင်းကြီးကိုတော့သူရဲ့မြို့တော်ကိုဗာရဏသီမြို့တော်ဆိုပြီးတော့အဲ့ဒီလိုခုနှစ်တိုင်းခုနှစ်ဌာနမြို့တော်တွေကိုနာမည်ပေးတာအဲ့ဒီခုနှစ်ခုသောမြို့တွေထဲမှာမာဂောဝိနမာပိတာလို့ဆိုတဲ့ဒီမာဂောဝိနပုံနာကြီးကခုနှစ်တိုင်းခုနှစ်ဌာနကိုဖန်ဆင်းပေးတယ်ဒါနာခေါ်ဝေပြီးတော့အညီမြပေးခေါ်ဝေပေးတယ်တဲ့ဒါကြောင့်မလို့အဲ့ဒီခုနှစ်တိုင်းခုနှစ်ဌာနမှာမင်းနေအောင်ဆိုတဲ့အခါမှာတတ်တဘူးလို့ခေါ်တဲ့မင်းကျမတက်လို့ခေါ်တယ်မင်းရာရာသာဒီဝိဒဘူခေါ်တယ်မင်းအဲဝိဒဘူမင်းနဲ့တကွာတခါဗရဒလို့ခေါ်တယ်မင်းနာရီနုဆိုတဲ့မင်းတဒရထဆိုတာကမင်းနှစ်ပါးအဲ့ဒီမင်းနှစ်ပါးတို့ကိုဒီခုနှစ်တိုင်းခုနှစ်ဌာနမှာခွဲဝေပြီးတဲ့အခါကျတော့ဒါသာနောမင်းသောဒီတရာထူမာဝောဘဂောဝိနပေါ်နာဆုံးမရခါနိုင်သားနေရမပြစေမပြလေတသာဒီစတထတိနောတသဘောဒီတိုက်ဆိုင်ကြကုန်လေပါရဒတိုက်ပြီးတောင်ကိုထားဆောင်ကြကုန်ဒီအေသောဖြစ်ကုန်ပြီတဲ့အဲ့ဒီညီတော်ခုနှစ်ဦးဟာကိုတိုက်ပြီးနဲ့ကိုအုတ်ချုပ်ကြတယ်အုတ်ချုပ်ကြတဲ့အခါကျတော့မာဂောဝိနပညာရှိရဲ့
ခွဲခြံစိတ်ဖြာပေးတဲ့အတိုင်းညွှန်ကြားတဲ့အတိုင်းတူနဲ့တူနေရာလည်းမကွဲဘူးစိတ်လည်းမကွဲဘူးတသားလည်းတစ်ထပ်တည်းဒါသဘောနဲ့တိုက်ဆိုင်ပြီးတော့အဲ့ဒီလိုအပြုလုပ်နေကြတယ်ဆိုတာကဟိုဘုန်းကြီးတို့အခုပြောရမယ်ဆိုရင်ဟို United States တို့လိုဒီလိုပေါ့လေဒီလိုပုံစံမျိုးပဲ United Kingdom တို့လိုဒီလိုပုံစံမျိုးပါပဲအဲ့ဒီဒီလို9မျိုး9ဌာနနာမည်တွေကိုဒီတိုင်းပြည်တွေကိုပေးတယ်အဲ့လိုပေးတဲ့အခါမှာဒီတနေ့တော့ဒီမင်းတွေကဒီ9တိုင်း9ဌာနပေးတဲ့အခါကျတော့အဲ့ဒီထဲမှာတက်တဘူးလို့ခေါ်တဲ့ဒီမင်းကအဲ့ဒီတက်တဘူးဆိုတာဒီမင်းပေါ့အဲ့သူတိုင်းပြည်ပေါ့နောက်တကဂျမရဆိုတဲ့မင်းအဲနောက်တကဝတ်တဘူးဆိုတဲ့မင်းအဲအဲ့ဒီဝတ်တဘူးမင်းနဲ့အတူတူပဲအဘရဒါဆိုတဲ့မင်းနောက်တကဒီရေနုမင်းကတော့နှမျိုးနှစ်နှစ်ဒီနာမည်နှမျိုးဟိုဘက်ကလည်းရေနုမင်းရေနုအမည်ရှိတဲ့မင်းဒီဒဒရဒါလို့ခေါ်တဲ့မင်းကလည်းဒီနှစ်ပါးပေါ့သူကဒဒရဒါအငယ်နဲ့ဒဒရဒါအကြီးဆိုတာဒီလို9ဌာနတွေကိုခွဲဝေပေးတဲ့အခါကျတော့ဇဘူရိတ်ကျွန်းတွင်းလုံးမှာတခါလေသူတို့ကညီကိုတွေလေးဝမ်းမြဝမ်းသာဖြစ်ပြီးတော့အဲ့လိုဝါမြဝါသာဖြစ်ကြတယ်တဦးနဲ့တူတော့ညီတော်တွေနောင်တော်တွေဖြစ်ကြတယ်ဖြစ်ကြတဲ့အခါကျတော့ဒီတိုင်းပြည်ကြီးကိုအစိုးရတဲ့အခါကျတော့သူတို့ရဲ့ဒီအစိုးရတဲ့ညီနောင်တွေအစိုးရတဲ့အခါကျတော့ဒီသူတို့ရဲ့ပညာရှိအမတ်ကဘယ်သူထားမလဲလို့ဆိုတဲ့အခါကျတော့သူတို့တိုင်းပြည်ကိုအုပ်ချုပ်ပေးမယ်လို့သူတို့ရဲ့တိုင်းပြည်ကိုအုပ်ချုပ်တဲ့အခါမှာဆရာသူတို့ကထားတယ်ပညာရှိအမတ်ကိုသူတို့အလိုရှိတယ်လူရှိတဲ့အခါကျတော့မာဂောဝိနတာမာဂောဝိနာပုံနာကြီးအာနုဘာဝိနအာနုဘောပြေနိဗ္ဗာန်ပြည့်ခဲ့ပြီမာဂောဝိနောမာဂောဝိနပုံနာကြီးပညာရှိပုံနာကြီးသည်တတ္တာခုနှစ်ခုကုန်သောအမေရာဇဏောငါတို့ညီတော်နောင်တော်တို့ကိုတမက်ကြီးတကွာဖြစ်သည်တို့ကိုပါအညီညွတ်သည်တို့ကိုကတ္တဝပြည့်ဝစုရိဘတလီဇဘူရိတ်အပြင်း၌ဇဘူရိတ်ကျွန်း၌ပြိဋ္ဌာပိသည်တည်စေခဲ့ပြီတဲ့ငါတို့ကျေးဇူးရှိတယ်မာဂောဝိနပေါ်နာကြီးရဲ့စွမ်းအံ့ကြတို့ညီနောင်တွေအဖေသေးသွားတဲ့အခါမှာတိုင်းပြည်ကိုလူတာပေါ်ပဲနဲ့အညီမြခွဲဝေပေးလိုက်တဲ့အခါငါတို့အညီမြရသွားပြီတဲ့ညီမြရသွားတဲ့အတွက်ကြောင့်အမတန်ယေရှုတင်တယ်ဆိုပြီးဘုပ္ပကာရိတရှိဥစွာယေရှုပြီးလေးရှိသောပုဂ္ဂလတာပုဂ္ဂဝါပရိကာရိယအတုံပြည့်၍ယေရှုပြုခြင်းဒီဝါယေရှုဆက်ခြင်းဒီဝါယေရှုဆက်ခြင်းကိုကာတော်ပြုခြင်းငါနာသူပရာလွယ်သည့်အပြစ်မဟုတ်တဲ့သူတစ်ပါးပြုထားတဲ့ကျေးဇူးကိုပြန်လဲကျေးဇူးဆပ်ဖို့ဆိုတာလွယ်တဲ့အလို့မဟုတ်ဘူးတဲ့တတ္တပြီခုနခုကောင်းသောအမေစနေငါတို့ကြည်တော်နောင်တော်မင်းတို့ကိုအေးဒါယေဝမာဂောဝိနောဒီမာဂောဝိနပညာရှိအမကြီးဒီသာလင်အမှုသားသူဆုံးမပါစေငါတို့ခုနတိုင်းခုနပြည်ဌာနကွဲပြီမယ်လို့ငါတို့ကတော့ဒီအမတ်ပုံနာကြီးကိုတယောက်ပဲထားမယ်ဆိုပြီးတော့ဆုံးမပါစေဆိုပြီးတော့သူတို့ကအဲ့ဒီလိုစိတ်ထဲမှာအကြံဖြစ်တဲ့မယံငါတို့ဒီအေတံယေဝမာဂောဝိနံထိုမာဂောဝိနပညာရှိပုံနာကြီးကိုသာပုံနာကိုသာလင်သေနာပရိသစစ်သည်ဥကြီးအာမာ၎င်းပရောဟိတံသာပညာရှိအမတ်ကို၎င်းကရောမပြုကြကုန်တော့အံခုနတိုင်းဌာနကိုခုနတိုင်းခုနဌာနတာကွဲပြီမဲ့လို့ပညာရှိအမတ်ကြီးကိုတော့တခါလေငါတို့ခုနတိုင်းခုနဌာနရဲ့စစ်သူကြီးယာဒူနေလည်းပေးမယ်ပရောဟိတ်ယာဒူကြီးလည်းပေးမယ်ဆိုပြီးတော့အဲ့မှာဂောဝိနာပုံနာကြီးကိုစစ်သူကြီးပရောဟိတ်ပြုမယ်အဲ့လိုပြုလိုက်လို့ရှိရင်ငါတို့ဟာជីវာကြီးရမကជីវာချမ်းသာလိမ့်မယ်ဆိုပြီးတော့စိတ်ထဲမှာအဲ့လိုကြံစီအောင်းမိပြီးတော့ဒီမှာဂောဝိနာပုံနာကြီးထံကိုသူတို့ချင်းကကြချင်းကကြတော့မဟာဂုံပုံနာမဟာဂောဝိနာပုံနာကြီးကလည်းမယားငါသည်တေးသာသာတော်ထိုးမင်းငယ်လေးတို့ကိုတမက်ကအညီကိုအညီညွတ်ဖြစ်စီတော့ကိုကတ္တဝါပြုကုန်ပြီငါဒီညီနောင်တွေကိုညီညီညွတ်ညွတ်ငါပြုခဲ့ပြီဒေသာရာဇုနာထိုမင်းတို့ဤအင်းညောငါမာတော်ဘသောပုဂ္ဂလောပုဂ္ဂိုလ်သည်သင်္နာပိစာသင်္နာပိလို့ခေါ်တဲ့ဆရာတုကိုအောက်ချုပ်တဲ့ပုဂ္ဂိုလ်သည်၎င်းဘရောဤတော်သာပညာရှိအမတ်ကြီးသည်၎င်းတသေဝေသီကဲ၍ဖြင့်တတော်ထိုသူဖြစ်သည်ရှိတော်ဟာဖြစ်တဲ့အတွက်ကြောင့်အတ္တနောအတ္တနောမိမိတို့ဤသင်္နာပတိဘရောဤဒါနာသင်္နာပတိလို့ခေါ်တဲ့စေဦးစည်းချုပ်ပညာရှိအမတ်တို့ယဝဇဏစကားကိုခေတွာယူကုန်၍အညာပညာချင်းချင်းဝါတယောက်နဲ့တယောက်တယောက်စီတယောက်ကိုဝါတယောက်နဲ့တယောက်ဗိဉ္ဒိတ်သန်းဤဖြည့်စည်းကြကုန်လိမ့်လက်တန်းတကယ်လို့သာဒီညီညွတ်နေတဲ့တိုင်းပြည်ခုနှစ်ခုကိုတိုင်းပြည်ခုနှစ်ခုကိုအုပ်ချုပ်နေတဲ့ညီနောင်တွေကို
ငါကသာမအုပ်ချုပ်ဘူးဆိုလို့ရှိရင်အကုန်လုံးကွဲပြားကုန်လိမ့်မယ်ဒါကြောင့်ငါအုပ်ချုပ်မှဖြစ်မှာပဲတကယ်လို့များကိုတိုင်းပြည်မှာကိုတကားတဲ့ဟိုဘက်တိုင်းပြည်ကပုဂ္ဂိုလ်ကလည်းပဲသူ့ရဲ့စေတေနာပရိချုပ်နဲ့ရာပညာရှိအမတ်နဲ့ဒီဘက်ကလည်းစေတေနာပရိချုပ်နဲ့ရာသူရှိတဲ့ဒီပညာရှိအမတ်နဲ့အဲ့လိုခွဲကြပြီးအုပ်ချုပ်ပဲဆိုရင်ဒီစေတေနာပတိနဲ့ဒီပညာရှိအမတ်ဒီရဲ့မမကံကံမလုံးမှုကြောင့်တယောက်နဲ့တယောက်ညီကိုကြီးရံဖြစ်ကြလိမ့်မယ်တဲ့အဲ့ဒီလိုရံမဖြစ်အောင်ငါတကယ်တော့ဒီစစ်သူကြီးအရာမှာပဲဖြစ်ဖြစ်ပရောဟိတ်အရာမှာပဲဖြစ်ဖြစ်ငါအသားလေးသီးခံပြီးတော့နေမယ်ဆိုပြီးတော့အဲ့ဒါဒီစိတ်ထဲမှာအဲ့ဒီလိုထိုင်ပြီးတော့သူတို့ပြောမဲ့စကားကိုအဲ့ဒီဒီညီနောင်တွေပြောမဲ့စကားကိုမာခေါဝိနာပုံနာကြီးကအဲ့မှာသူနားထောင်နားထောင်တယ်ဒီမာဘုံမာဒီမာဂောဝိနာပုံနာကြီးကအဲ့လိုနားထောင်တဲ့အခါကျတော့ဘယ်လိုဖြစ်လဲလို့ဆိုတဲ့အခါကျတော့မာဂောဝိနာပုံနာကြီးပြောတဲ့အတိုင်းပဲသူကလုပ်မယ်ဆိုတဲ့အခါကျတော့မင်းစည်းစိမ်ကိုခွဲပြတာပေါ့အဲ့လိုတကယ်လည်းဒီလိုခုနှစ်တိုင်းခုနှစ်ဌာနကိုခွဲပြတဲ့အခါကျတော့ဘယ်လိုပေးလိုက်လဲဆိုတော့သူတို့ခုနှစ်တိုင်းခုနှစ်ဌာနဖြစ်သွားပြီဖြစ်သွားတဲ့အခါကျတော့မင်းသားတွေကိုစည်းစိမ်တွေဥစ္စာတွေခွဲပြတဲ့အခါကျတော့အကုန်လုံးတကယ်လည်းဟိုမြတ်မြတ်တတနဲ့စိတ်ထဲမှာဝင်သာပြီးတော့တခါတဲ့ဒီအဲကဲဒီပညာရှိအမကြီးဟာတို့စီစဉ်နေတကယ်ကိုမှဒီတူနဲ့တူတယောက်နဲ့တယောက်ဒီခိုင်ရန်ဒေါသမဖြစ်အောင်ငါတို့ကိုမျက်မြတ်တတာခွဲပေးပေးပါနဲ့ဆိုပြီးတော့သူဒီမင်းသား၆ဦးတို့ကဂောဝိနအမကြီးထံသွားဂောဝိနအမကြီးကိုပြောတယ်ဘလို့ပြောလဲရှင်ဂောဝိနတဲ့ဒီလူမင်းရဲ့အမတန်ချစ်မြတ်လို့တဲ့အပေါင်းဖော်ဖြစ်တဲ့အတွက်ကြောင့်တဲ့ကိုလည်းပဲကျွန်တော်တို့ကမမောနိုင်ဘူးတငယ်ချင်းဖြစ်ပါတယ်အဲ့ဒီလိုပဲအရှင်ဂောဝိနာကလည်းကျွန်တော်တို့ကိုအမတန်ချစ်မြတ်လို့တဲ့အပေါင်းဖော်ဖြစ်ကြလို့တငယ်ချင်းတွေဖြစ်ကြလို့မမောနိုင်ပါဘူးတဲ့အရှင်ဂောဝိနာသာလည်းအရှင်ဂောဝိနာပညာရှိကြီးကသာလည်းကျွန်တော်တို့ကိုညွှန်ကြားဆုံးမပြီးတော့ပညာရှိကြီးအရာမှာနေပါအရှင်ဂောဝိနာညွှန်ကြားဆုံးမတာကိုအဲကျွန်တော်တို့နာခံပါမယ်ဆိုပြီးတော့အဲ့လိုပြောကြတယ်ပြောတဲ့အခါကျတော့ဓမ္မဂောဝိနာပုဏ္ဏယကောင်းပါပြီရှင်မင်းတို့ရှင်မင်းကြီးတို့ပြောတဲ့အတိုင်းပဲအဲသူကသီးခံလိုက်တယ်သီးခံလိုက်တယ်ဆိုတော့ဘာမှမပြောဘူးပေါ့လေအဲဘာမှမပြောဘဲနဲ့အဲ့လိုဝန်ခံပြီးနေလိုက်တယ်အဲ့လိုနေထိုင်ပြီးတဲ့အခါကျတော့နောက်ဆုံးဒီမာဂောဝိနာပုဏ္ဏကြီးကအဲသူအဘိသိက်ခံပြီးတဲ့မင်းခုနှစ်ဦးတို့ကိုမင်းကျင့်တရားတွေကိုညွှန်ကြားဆုံးပါမင်းကျင့်တရားတွေကိုညွှန်ကြားဆုံးပါလေဘုန်းနာတိခုနှစ်ယောက်ဒီတဆင်ပြီးတဲ့အခါကျတော့အဲ့လူလေ900တို့ကိုလည်းဘေးရင်နေသင်ပေးတယ်အဲ့ဒီတိုင်းပြည်တပြည်မှာကိုတိုင်းပြည်ကိုကျင်းမှာဟိုတိုင်းပြည်ကိုအုပ်ချုပ်တဲ့အခါမှာမင်းညင်တရားနဲ့အညီအုပ်ချုပ်ဆိုပြီးတော့အဲ့ဒီလိုအုပ်ချုပ်နိုင်ဖို့ရန်အတွက်လည်းပဲဒီမာဂောဝိနာပုံနာကြီးကအဲ့ဒီသူ့ရဲ့တငယ်ချင်းဖြစ်တဲ့ဟိုပုဂ္ဂိုလ်တွေကိုအဲ့ဒီလိုညွှန်ကြားပေးတယ်အာတငယ်ချင်းတို့အခုမင်းဖြစ်သွားပြီမင်းဖြစ်တဲ့အခါကျတော့ကိုတိုင်းပြည်ကိုအုပ်ချုပ်မယ်ဆိုလို့ရှိရင်မင်းညင်တရားနဲ့အောက်ချိုးဆိုပြီးတော့ဒီအောက်ချိုးဖို့ရန်အတွက်သူကအဲ့ဒီလိုဟောပြောလိုက်တယ်ပြောလိုက်တဲ့အခါကျတော့ဒီစကားကိုပဲအဲတန်နေကုမာရဗြဟ္မာကြီးကဘာလို့ဒီအဲဖရာဒီတာဝရိသနတ်သားတွေကိုပြောတာတာဝရိသနတ်သားတွေကိုဘယ်လိုပြောလဲဆိုတော့ကေပြံမေပဲပုံနာတို့ကိုတန်နာရယူပြီးမှုနာတန်နေကုမာရဗြဟ္မာဟုတ်ဒါဆိုအပ်သည်ဆိုတဲ့အခါမှာအင်္ဂါတိသဘာဓာနေသူအလုံးစုံသောယတု၌ဝါအလုံးစုံသောယတု၌တမ္မူကောမျက်မှောက်သည်ဘဝေယံဖြစ်တော်လဲဖြစ်ရမင်းနာဘူယံဖြစ်တော်လဲမဖြစ်ရတတတမိဌာနေဒိုးဒိုးဌာနယယတယတမိဌာနေအချင်းချင်းရ၌အင်္ဂါတိတမ္မူကောမျက်မှောက်သည်နာဘွေသာမိမဖြစ်လန်တတတတမိဌာနေဝထိုရ၌သာလင်တေဗျမနာမဟာသာရများစွာဥစ္စာရှိတဲ့ပုံနာတို့သည်တတဗံပြုဝပြုသင်ပြုတတ်တော့ကိစ္စဘုဟုကရေတန်ဤပြုကုန်လိမ့်လတ္တံဣတိသောမနတိကိတ္တဝါနှလုံးပြု၏တတ္တာခွန်ရကုန်သောပြံမပြမနမာတာလီများသောဥစ္စာရှိသောပုံနာတို့ကိုအနုပုရောဟိတေလက်ထာဖြစ်သောပရောဟိတ်တို့ကိုဝါနောက်ထကြောကံဖြစ်တဲ့ပရောဟိတ်တို့ကိုကတ္တဝါပြု၏တပေတိထားတယ်တဲ့ဆိုတာကငါတယောက်တည်းကဒီနေရာမှာရှိခြင်းမှာရှိမယ်ငါမရှိဘူးဆိုရင်ငါကိုယ်သာပြုလုပ်နိုင်တဲ့ပုံကိုယ်ဖြစ်အောင်ဆိုပြီးတော့သူကလက်ထောက်900ကိုလည်းပဲဒီဗြဟ္မဏမဟာသာရတွေကိုရွေးချယ်စစ်စစ်ပြီးတော့လက်ထောက်ပရောဟိတ်ယာရုမှာထားတယ်ထားပြီးတော့အဲ့ဒီလို
တိုင်းပြည်ကိုအုပ်ချုပ်ဖို့ရန်အတွက်အဲ့ဒီလိုသူကစီမံကော့ခဲ့တယ်ရေမန်တော်အရှင်လုလင်တော်ဒီအဓိပတ္တာတနေ့တွင်ဟောတနေ့လင်ဒွေကတော်နှစ်ကျင်းတော်၎င်းတာယံညံ့နေတဲ့အခါ၌တော်၎င်းဘာတော်ပါစောစောကတော်၎င်းနှာယံဒီချုပ်တတ်ကြကုန်၏ဣတိတသမတို့ကြောင့်တေမန်တော်ထိုလူလင်ငယ်တို့ဒီမနာတကနာတကအမိကုန်၏ဝါဒနိကရေမန်တော်အရှင်မန်တော်တို့သည်တသပရိစရိယပရိယောသားနေအကျင့်ကိုကျင့်ပြီးတဲ့အဆုံးတိုင်းနန္ဒယေချုတကောင်သူတို့ကကစားရင်ကစားမယ်ဆော့ရင်ဆော့မယ်အဲ့ဒီလိုဖြစ်ပြီးတဲ့အခါကျတော့သူတို့ရေချုပြီးတာခန္ဓာပဋ္ဌာမဆာ၍ဗျံမဏိဘုံနာတို့နေတတ်ရင်သူတို့ကနခရဏိမစားခဲ့ကြမခဲစားကြဘူးနဝရဏိမတော်ကညာကောင်ဣတိတသမထို့သို့အကျင့်ကိုကျင့်ပြီးအခါကာလ၌ယေချုတကောင်သည်ဖြစ်ကြောင်းတိမနဝတုမနဝတုလူလင်ငယ်တို့ဒီနာတကနာတကတို့မြေကုန်နာတကဆိုတဲ့သဘောဟာလူလင်ငယ်ဆိုတာကသူတို့ကဒီသူတို့ဟိုဟာပေါ့သူတို့ရဲ့မနေ့ပိုင်းတော်၎င်းညနေပိုင်းတော်၎င်းဒါမှမဟုတ်သူတို့ကရေချိုးတယ်ဆိုတဲ့သဘောကဒီပုံနာတွေရေချိုးတယ်ဆိုတဲ့သဘောကသူတို့ဒီပြုတ်လုံနေတဲ့အကျင့်တစ်ခုရှိတယ်အဲ့ဒီအကျင့်တွေကိုသူတို့ကအဲပြီးဆုံးတဲ့အချိန်ခါမှာရေချိုးတတ်ကြတယ်ဒီလိုရေချိုးတဲ့အကျင့်လေးတွေကိုသူတို့ရေချိုးခြင်းကိုတကယ်ရေချိုးစင်ကြဲပြီးတော့မှသူတို့ကအဲဒီလိုစားတာတောက်တာတွေလုပ်ကြတယ်ရေမချိုးဘဲနဲ့ဘယ်တော့မှသူတို့ကထမင်းစားတာတွေအတူတူကထိုင်တာတွေဘယ်တော့မှမလုပ်ကြဘူးဒါကြောင့်သူတို့ကနာတကလို့ခေါ်တယ်အဲ့တော့ဒီလိုလူတွေနဲ့တကွဒီဇဘူတဲ့ကြီးတစ်ခုလုံးဟာလေဒီပညာရှိအမတ်ကြီးရဲ့စောင့်ရှောက်တဲ့အတွက်ကြောင့်အမတန်မှဒီပညာရှိအမတ်ကြီးဟာတကယ်တိုင်းပြည်ခုနှစ်ခုလုံးကိုပညာရှိအမတ်ကြီးလှုပ်ပြီးတော့စောင့်ရှောက်ပြီးထိမ့်သိမ့်ပြီးတဲ့အတွက်ကြောင့်အဲ့ဒီဒီမာဂောဝိနာပုံနာကြီးရဲ့ကြော်စောသတင်းဟာကာလဇူရိတ်ခုလုံးကျွန်းသွားတယ်ပြတ်သွားတယ်ဘလို့ပြတ်နေသွားလဲအိုးဒီမာဂောဝိနာပုံနာပညာရှိကြီးဟာတကယ်ကိုဒီမာဂောဗြဟ္မာကြီးကိုမျက်မှောက်တွေ့မြင်ရတယ်မာဂောဝိနာပုံနာကြီးဟာဗြဟ္မာနဲ့မျက်မှောက်ဆွေးနွေးရတယ်လို့ဒီလိုတိုင်ဝင်ပြီးတော့စကားတွေပြန့်နှံ့ပြီးတော့ထွက်လာတယ်ဘာလို့လဲဆိုတဲ့အခါကျတော့မာဂောဝိနာပုံနာကြီးရဲ့ဒီအကျင့်တွေဟာအမတန်တူကြတာအရာအမတန်တူတဲ့အတွက်ကြောင့်အဲ့ဒါကိုသူပြောတာနော်ဒီမာဂောဝိနာပုံနာကြီးရဲ့ဒီလုပ်ငန်းတွေပေါ့နော်မာဂောဝိနာပုံနာကြီးရဲ့ဒီတိုင်းပြည်ကိုအုပ်ချုပ်ဖို့ရန်အတွက်ဒီမှန်မှန်ကန်ကန်နဲ့ပညာရှိသူတော်ကောင်းဘုရားလောင်းတော်ကြီးရဲ့ဒီညွှန်ကြားချက်တွေဟာအမတန်ကိုမှတခါတည်းဒီကြော်စောသတင်းတွေဖြစ်လာเนาะအဲကြော်စောသတင်းတွေဖြစ်လာတဲ့အခါကျတော့အဲဒီမှာသူတို့ကစီဝေးတိုင်ပင်ကြတာဘလို့စီဝေးတိုင်ပင်လဲဆိုတော့အခါကျတော့အာသဘူတဲ့ကြီးတစ်ခုလုံးမှာလူတွေကမြန်မာနဲ့တူတယ်ဒီမြန်မာနဲ့တူတယ်မတိုင်မင်မဲနဲ့အဲ့လိုသိတဲ့သူတခါတည်းဒီလိုအကုန်လုံးကပြောကြတာပေါ့လေဟိုကပြောဒီကပြောသူ့ရဲ့ကောင်းသတင်းတွေကအာမတန်မှဒီအဲဒီဇဘူရိတ်ကြီးဇဘူရိတ်ကျောင်းတကျောင်းလုံးကိုဒီမြန်မာကြီးကိုဖူးတွေ့ရတယ်လို့ပဲသူတို့ကတကယ်သူတော်ကောင်းကြီးကိုမိဝဲရတဲ့အတွက်ကြောင့်စိတ်ထဲမှာအဲ့ဒီလိုအောင်းမိပြီးတော့မြန်မာကြီးဖူးတွေ့ရတယ်လို့ပဲဖြစ်တယ်တဲ့ဣတိသောမနတိကတော့နှလုံးသွေးပြီးမြမတတ်တဲ့နေမြမကိုဖြူမင်းကျင်တဲ့ဥပါယသာအကြောင်းကိုပြည်သင်တော်ရှာမိသည်ရှိတော်တာဥပါယတောကုရဏမြမဝိဟာရဘာဝနာဥစွာသောမြမကိုဖြူမင်းခြင်းအကြောင်းကိုညာနာသကုဏညာနာသကုပြောဝါညာတိဟုသောမြေလို့ပြင်တိတ်သွားမြင်၍ဝါမြင်သောသူတံခောမေတန်ဒီအာရစိုက်တဲ့စကားကိုပြည်ဝတ္တကိုကြံပြီတဲ့ဘာလို့လဲဆိုတဲ့အခါကျတော့ဩဒီပုဂ္ဂိုလ်ကြီးကမြမကြီးကိုမြင်တဲ့မြမကြီးကိုမြင်တဲ့အတွက်ကြောင့်ဒါမြမာကြီးပဲဖြစ်မှာပဲဆိုပြီးတော့အဲ့ဒီလိုအဲသူတို့ကစိတ်ထဲမှာအကြံစီဖြစ်ကြတယ်အဲဩမာဂောဝိနာပုံနာကြီးကိုသူတို့ကတခါလေမြမာကြီးနဲ့မာဘောဝိနာပုံနာကြီးဟာမြမာမင်းကြီးနဲ့မျက်မှောက်ဆွေးနွေးရတယ်ဆိုပြီးတော့သူတို့ကအဲ့လိုဇာတ်ရီတိုင်မင်းတဲ့ခါကျတော့တခါလေဒီမာဂောဝိနာပုံနာကြီးစိတ်ထဲမှာဘလို့အကြံဖြစ်လဲဆိုတော့ဩငါရဲ့ကောင်းတဲ့ကြော်စောတွေကဒီလိုတောင်မှပြန့်နှံ့ပြီးတော့ထွက်နေပါလားမာဘုံနာမာဂောဝိနာဘုံနာကြီးကမြမကိုမျက်မှောက်တွေ့မြင်ရတယ်အဲမာဂောဝိနာဘုံနာကြီးကမြမကြီးနဲ့မျက်မှောက်ဆွေးနွေးရတယ်လို့ပြန့်နှံ့ထွက်နေတယ်တကယ်တမ်းကျတော့ငါဟာမြမကိုလည်းပဲတွေ့တာမဟုတ်ဘူးမြမနဲ့လည်းဆွေးနွေးတိုင်မရတာမဟုတ်ဘူးသို့တော့ဒီအသက်ကြီးကုန်တဲ့အရွယ်ရောက်ပြီးတော့
ဆုံးကုန်ကြတယ်ဆရာဖြစ်ကုန်တယ်ဆရာဆရာပုံနာတွေရပြောဆိုတဲ့စကားဟူတာလေငါကြားဘူးတယ်ဘလို့ကြားဘူးလဲမိုးလေးလပ်ပါလုံးတယောက်တည်းကင်းပြီးတော့ကရုဏာဇန်တွေကိုပွားပြီးတော့ကရုဏာဇန်တွေကိုဝင်စားနေတဲ့ပုဂ္ဂိုလ်ဒီဟာမြမာကိုတွေးမြင်ရတယ်လို့ငါကြားဘူးတယ်မြမာနဲ့ဆွေးနွေးရတယ်လို့ငါကြားဘူးတယ်ဒါကြောင့်မို့ငါလဲမိုးလေးလပ်ပါလုံးတယောက်တည်းနေပြီးတော့ကရုဏာဇန်တွေကိုပွားရင်ကောင်းပါပဲလို့အဲ့ဒီမဟာဂောဝိနပုံနာကြီးစိတ်ထဲမှာအဲ့ဒီလိုအကြံဖြစ်တယ်တဲ့အဒါဟိုပဲအာဒကရာဆရာကချက်ပြတာမဟာဂောဝိနပုံနာကြီးသူစိတ်ထဲမှာဖြစ်နေတဲ့အကြောင်းအရာတွေကိုဒီမဟာဂောဝိနပုံနာကြီးဘယ်လိုဖြစ်တဲ့အခါကျတော့သူတို့ကဒီမျက်စိနဲ့တကယ်တမ်းတွေ့တယ်မြင်ရတာတော့မဟုတ်ဘူးမြင်ရတဲ့ပုံစံလိုပဲပြောကြတာဗျာကြီးကိုဖူးရတယ်မြင်ရတယ်ဆိုတာစိတ်ထဲမှာအဲ့ဒီမဟာဂောဝိနပုံနာကြီးကသူအကြံဖြစ်တယ်ဘလို့အကြံဖြစ်လဲ။အော်ငါဒီသူလူတွေပြောသလိုမြမကြီးနဲ့စကားပြောနေရတယ်မြမကြီးနဲ့တွေ့နေရတယ်ဆိုတာတကယ်တမ်းကျတော့ငါမြမကြီးနဲ့လည်းတွေ့နေတာမဟုတ်ပါဘူး။ငါရဲ့ရှေ့ကဆရာဆရာဖြစ်တဲ့ပုံနာကြီးတွေပြောသားဘူးတဲ့စကားကြားဘူးတဲ့အဲ့ဒီစကားကတော့ဘာလဲလို့ဆိုရင်ငါလေးလလောက်ဒီကရုဏာဇန်လို့ခေါ်တဲ့အဲဇန်နေကိုပွားများအထုတ်တဲ့ပုဂ္ဂိုလ်ဟာမြန်မာကိုတွေ့မြင်ရတယ်မြန်မာနဲ့စကားပြောရတယ်လို့ကြားဘူးတယ်ဒါလဲဒါကြောင့်ငါဒီမိုးလေးလာပတ်လို့ငါဘရူနဲ့မှစကားမပြောတော့ဘဲနဲ့ငါဒီမြန်မာကြီးနဲ့တွေ့အောင်ငါတရားအထုတ်မယ်ခုနပြောတဲ့အမေတ္တာဇန်ကရုဏာဇန်မုဒိတာဇန်ဥပေက္ခဇန်လို့ခေါ်တဲ့ဇန်တွေတက်မှာကရုဏာဇန်တွေကိုအထုတ်မယ်ဆိုပြီးတော့စိတ်ထဲမှာအဲ့လိုဖြစ်တယ်ဖြစ်တဲ့အခါကျတော့အဲ့လိုဖြစ်အောင်နဲ့မကဘူးခုနပြောနေတဲ့ဒီမင်းသားတွေကအဲ့ဒီလိုဖြစ်နေတဲ့အခါမှာမဟာဂောဝိနပုံနာကြီးအချင်းတို့ဆိုတဲ့ဟာကဒီအဲဒီတန်နေကုမတန်နေကုမလာပြန်မှာကတာဝရင်သာနတ်တွေကိုပြောနေတာအချင်းတို့အဲ့ဒီနောက်မဟာဂောဝိနပုံနာကြီးသူဒီလိုအကြံဖြစ်ပြီးတဲ့အခါမှာမဟာဂောဝိနပုံနာကြီးကသူတငယ်ချင်းအကြည့်ဖြစ်တဲ့ရေနုမင်းကိုထံသွားပြီးတော့ရေနုမင်းကိုသူဘလို့ပြောလဲတငယ်ချင်းအရှင်အရှင်ဟာကောင်းသောစကားကိုပြန့်နှံ့နေလို့ဒီအဲသူကရေနုမင်းကဒီမာဂောဝိနာပုံနာမင်းပုံနာကြီးကဒီရေနုမင်းနဲ့ချင်းကပြီးတော့ရေနုမင်းကိုသူကပြောတယ်အရှင်ကျွန်ုပ်ရဲ့ကောင်းကျိုးကောင်းကြောင်းနဲ့ကြော်စောတဲ့တဲ့ပြန့်နှံ့ပြီးတော့ထွက်နေပါလေမာဘောဂောဝိနာပုံနာကြီးကမြမကြီးကိုမျက်မှောက်တွေ့မြင်ရတယ်မာဂောဝိနာပုံနာကြီးကမြမကြီးနဲ့စကားပြောနေဆွေးနွေးတိုင်မြင်ရတယ်လို့စကားတွေပြန့်နှံ့ပြီးတော့ထွက်နေပါလေအမှန်ကတော့ကျွန်တော်ကဗမာကိုဗမာကိုလည်းတွေ့မြင်ရတဲ့ပုံကမဟုတ်ဘူးဗမာနဲ့လည်းမဆွေးမနေမတိုင်ရဘူးသို့တော်လည်းပဲဟိုးအသက်အရွယ်ကြီးကုန်တဲ့ရှေ့ရှေ့ကဆဲဆရာဖြစ်ကုန်တဲ့ပုံသားကြီးပြောဆိုတဲ့စကားကိုလည်းကျွန်တော်ကြားဥပါတယ်ကျွန်တော်ကြားဥပါတယ်မိုးလေးလာပါလို့တယောက်တည်းနေပြီးတော့ကရုဏာဇန်ကိုပွားနေလို့ရှိရင်အဲ့ဒီကရုဏာဇန်ကိုပွားရတဲ့အတွက်ကြောင့်ဗမာကြီးနဲ့တွေ့ရတယ်ဗမာနဲ့စကားပြောရတယ်လို့ကြားဥတယ်ဒါကြောင့်ကျွန်တော်ကိုဒီမိုးလေးလာပါလို့တယောက်တည်းကိန်းပြီးတော့ကရုဏာဇံပွားဖို့ရန်အတွက်ကျွန်ုပ်စိတ်ထဲမှာအလိုရှိပါတယ်ဘသူမှကျွန်ုပ်ထံကိုမနှုတ်ပေးဘဲနဲ့ထမင်းပို့တဲ့ပုဂ္ဂိုလ်တယောက်ကလွဲလို့ကျန်တဲ့ပုဂ္ဂိုလ်တွေကျွန်ုပ်စီကိုမလာပါစေနဲ့လို့ဆိုပြီးတော့အဲ့ဒီလိုပြောတယ်ပြောတဲ့အခါကျတော့ဒီအဲကရုဏာဇံပွားတာပေါ့တရားထုတ်တာပါပဲအမှန်တော့အဲ့ဒီလိုကရုဏာဇံကိုပွားစေရန်အတွက်အချိန်ကိုချင်းဒီဂောဝိနပုံနာသိတယ်အဲပွားများအရမဲ့ဒီအတိုင်းကဲတဲ့အဲတကယ်ချင်းဖြစ်နေတဲ့ဒီမဟာဂောဝိနပုံနာကြီးကိုအသင်ဘယ်ချင်းကိုဘာပေါ်လောရမယ်ဆိုတာသင်သိပါတယ်ဒါကြောင့်မလို့သင်ပွားများမယ်သင်ရဲ့အလိုတိုင်းလုပ်ပါလို့ကျွန်တော်ဒီထမင်းပို့တဲ့လူတယောက်ကိုပဲလွတ်ပါမယ်ဆိုပြီးတော့ဒီအဲရေနုမင်းကပြန်ပြောတယ်အဲ့ဒါကမှဒီအဲ့လိုပဲသူကဒီတီးဦးတဲ့တော့မဟုတ်ဘူးဒီမဟာဂောဝိနပုံနာကြီးကခုနသူ့တငယ်ချင်း6ယောက်မင်းနေတာမှာဒီတိုင်းပဲသပြန်ပြောတယ်အာကျွန်တော်ရဲ့ကြော်စောတဲ့နေရာသင်တို့ကြားတယ်မဟုတ်လားမြမကြီးနဲ့တွေ့ရတယ်မြမကြီးနဲ့စကားပြောရတယ်ဆွေးနွေးရတယ်လို့သတင်းပြန့်နှံ့နေတယ်တကယ်တော့ကျွန်ုပ်ရဲ့စကားကျွန်ုပ်တကယ်တမ်းကျတော့တွေ့လဲတွေ့ရတာမဟုတ်လဲမြင်လဲမြင်ရတာမဟုတ်လို့ဆွေးနွေးရတာမဟုတ်ဘူးဟိုးရှေ့ရှေ့ဖြစ်တဲ့ပရောဟိတ်ပညာရှိဆရာကြီးတွေပြောခဲ့တဲ့စကားကိုသူကြားဘူးတယ်မိုးလေးလပတ်လို့ဒီကရုဏာဇန်တွေကိုဝင်စားလို့ရှိရင်အဲမြမနဲ့တွေ့ရတယ်မြမနဲ့ဆွေးနွေးရတယ်ဒါကြောင့်မလို့ဒီကျွန်ုပ်ကရုဏာဇန်တွေကိုဒီမိုးလေးလာလုံးပွားရစီတရားအထုတ်ပြရစီအဲ့တော့ကျွန်ုပ်တံကိုတော့ဓမင်းပို့တဲ့လူတယောက်ကလွဲလူဂျန်တဲ့ပုဂ္ဂိုလ်ကိုဘယ်သူမှမလွတ်ပါနဲ့ဆိုပြီးတော့ပြောတယ်အဲ့တိုင်းပဲဒါကြတဲ့ကရုဏာပွားဖို့ဒီဓမင်းသားချောက်ကလည်းခွင့်ပြုတာပေါ့လေအာဘောမာဂောဝိနာပညာရှိကြီးသင်ပြောတဲ့အတိုင်းသင်လုပ်ချင်တဲ့အတိုင်းလုပ်ကြပါလို့ဆိုပြီးတော့အဲ့လိုပြောဆိုတယ်
ပြောဆိုတဲ့အခါကျတော့မဟာကောဝိနာဘုံနာကြီးကဘယ်လိုစဉ်းစားလဲဆိုတဲ့အခါကျဩငါသရောဥတည်ပြီးတော့စိတ်ညာရာရောက်တဲ့ခါမှလေနှုတ်မင်းကို तू ကြိုးစားကြိုးစားမှ तू ကဘာပြောလဲဆိုတဲ့အခါကျတော့စကားပြောမယ်ဒီကြားထဲမှာငါစကားပြောလို့မဖြစ်တော့ဘူးငါစိတ်ညင်နဲ့ပရိဘောဓကိုရမှသာလင်ဖြစ်မယ်ဒါကြောင့်စိတ်ညင်နဲ့ပရိဘောဓကိုရအောင်ငါပရိဘောဓတွေဖြတ်ပြီးတော့ငါဒီတရားအာမထုတ်ခင်မှာတော့ဒီနုမင်းသားနဲ့တကွငါတငယ်ချင်း6ယောက်မင်းနေဘူးငါအလုံး900သောပုံဒီပုဂ္ဂိုလ်တွေနဲ့မက900သောမင်း900သောပုံနာ900သော900သောတပည့်ဖြစ်တဲ့ဒီတစ်သေးတွေပေါ့40သောမယားတွေကိုခွင့်ပန်ပြီးတော့ငါပြောမယ်ဆိုပြီးတော့အဲ့ဒီတိုင်းပြောတယ်ပြောတဲ့ခါကျတော့မာကောဝိနာပုံနာကြီးတရားထုတ်တော့မယ်ပေါ့လေမာကောဝိနာပုံနာကြီးတရားထုတ်တော့မယ်ခါကျတော့မာကောဝိနာပုံနာကြီးကရုဏာဇာနေပွားမယ်ဆိုတဲ့အခါကျတော့တနေကုမာရမြမကြီးကဒီတာဝရေသာနတ်တွေကိုတရားမင်းနဲ့တော့တာဝရေသာတနတ်တွေကိုပြောတယ်ချင်းလို့အဲ့ဒီခါတော့မာဂောဝိနာပညာရှိပုံနာကြီးဟာသူနဲ့အမျိုးတူလက်ထပ်ထားတဲ့မယား40ထံကိုလည်းပဲချင့်ကပ်ပြီးတော့သူပြောတယ်ရှင်မတို့ငါ့ရဲ့ကောင်းသတင်းကြော်စောသတင်းတွေကိုသင်တို့ကြားတယ်မို့လားသတင်းတွေထွက်နေတယ်မာဂောဝိနာပုံနာကြီးဟာမြမနဲ့တွေ့ရတယ်မြမနဲ့မြင်ရတယ်စကားပြောရတယ်ဆွေးနွေးရတယ်ဆိုတာရှင်မလို့လည်းသိတယ်မို့လားအဲ့တော့တကယ်တမ်းကျတော့ငါမြမနဲ့လည်းမတွေ့ရဘူးမြမနဲ့လည်းစကားမပြောရဘူးငါဆရာကြီးပြောတဲ့အတိုင်းကြားဥဒါလေးကတော့ဝိုးလေးလာပတ်လုံးတယောက်တည်းနေပြီးတော့ကရုဏာဇန်လေးကိုပွားမယ်ဆိုရင်မြမကိုတွေ့မြင်ရတယ်လို့ပြောလို့တဲ့ကြောင့်ရှင်မလို့လည်းအဲ့ဒီဝိုးလေးလာလုံးမှာဒါလည်းငါစီကိုထမင်းပို့တဲ့ပုဂ္ဂိုလ်တယောက်ကလွယ်လို့ကျန်တဲ့ပုဂ္ဂိုလ်ဘယ်သူမှမလာကြနဲ့ဆိုပြီးတော့သွားခွင့်ပန်တယ်ခွင့်ပန်တဲ့အခါကျတော့မယားတွေကခုနလိုတထေးတွေကအကုန်လုံးလေးမာဂောဝိနာပုံနာကြီးရဲ့ပညာရှိပုံနာကြီးရဲ့အလိုကိုဖြည့်ကြတာပေါ့ကောင်းပါပြီဆိုပြီးတော့ဝန်ခံကြတယ်ဒါနဲ့နောက်တော့မာဂောဝိနာပုံနာကြီးကမြို့ရဲ့အရှိဘက်မြို့ရဲ့အရှိဘက်မှာတခါတည်းဒီမင်းကုန်းအစ်စ်လို့ခေါ်တဲ့ဒီအိမ်ရန်တော်အစ်စ်လေးပေါ့အစ်စ်လေးသူနေဖို့ရတဲ့ဆောက်ပြီးတော့မိုးလေးလာပါလို့တယောက်တည်းနေပြီးတော့ကရုဏာဇံတွေကိုပွားများပြီးတော့ဝန်စားနေတယ်ထမင်းပို့တဲ့ပုဂ္ဂိုလ်တယောက်ကလွဲလို့ဘယ်လိုပုဂ္ဂိုလ်တူတယောက်နဲ့မှမာခောဝိနာပုံနာနဲ့မတွေ့ကြဘူးတဲ့မိုးလေးလာပတ်လို့ဝါရင်းလေးလာပတ်လို့တခါလေတရားထုတ်တယ်ပေါ့လေဆိုလိုတာကတော့အဲ့လိုလေးလာလွန်ပြီးတဲ့ခါကျတော့မာခောဝိနာပုံနာစိတ်အာရော့ခြင်းဖြစ်လာတယ်ဘလို့ဖြစ်လာလဲဆိုတော့မြမကိုတန်းတားခြင်းဖြစ်တာငါ့အတွက်အသက်ကြီးတဲ့ဒီအရွယ်ကြီးတဲ့ဆရာဆရာတွေပုံနာတွေပြောတဲ့စကားကိုငါကြားဘူးပဲ။အဲဒီမိုးလေးလာပတ်လို့ငါကရုဏာဇံတွေပွားနေပဲလို့မြမကိုတွေ့မြင်ရတယ်လို့ပြောတယ်။မြမနဲ့ဆွေးနွေးရတယ်လို့ငါကြားဘူးတယ်။အခုငါမိုးလေးလာပတ်လို့ကရုဏာဇံတွေကိုဝင်စားနေပါလေနဲ့။ဘယ်မြမကိုမှမတွေ့မြင်ရဘူး။ဘယ်မြမနဲ့မှမဆွေးနွေးရဘူး။မတိုင်မြင်ရဘူးဆိုပြီးတော့စိတ်အားရောပြီးတော့အဲ့တည်းမှသူတန်တာတယ်စိတ်ထဲမှာဘလို့မြမနဲ့တွေ့ချင်တယ်တွေ့ကျင်တဲ့အခါကျတော့အဲ့ဒီခါမှာမြမမင်းကြီးနဲ့ဆွေးကျင်တဲ့အခါကျတော့တမဏေကုမာရမြမကြီးကဒီမာဂောဝိနာပုံနာကြီးရဲ့စိတ်အကြံကိုသိတဲ့အခါကျတော့တကယ်လေဟိုကွေးတော်လက်ဆန်ဆန်တော်လက်ကွေးသလိုပဲမြမပြီကကလည်းဒီအဲလူပြည်ကိုဆင်းပြီးတော့မာဂောဝိနာပုံနာကြီးရဲ့ရှေ့မှာကိုထင်ရှားပြတယ်ရှင်ပြပြတဲ့အခါကျတော့အဲ့ဒီအချိန်ခါမှာမမြင်ဘူးတဲ့ရုပ်ဆင်းကိုမြင်ရတဲ့အခါဖြစ်သလိုပဲမာဂောဝိနာပုံနာကြီးဟာကားရည်သူချက်သိမ်းမွေးညင်းနေထားပြီးတော့ကြောက်သွားတယ်တုံလို့သွားတယ်ချက်သွားတဲ့ခါကျတော့ဒီမာဂောဝိနာပုံနာကြီးအဲ့လိုကြောက်ရွံ့ပြီးတော့ချက်သိမ်းမွေးညင်းနေထားတဲ့ခါကျတော့တနင်္ဂုမာရဗြမကြီးကပြောတယ်တနင်္ဂုမာရဗြမပြောတဲ့အကြောင်းလေးကိုအဘုန်းကြီးတို့ပါဠိတော်ထဲမှာတော့အတိအကျရေးထားတယ်တနင်္ဂုမာရဗြမကြီးကဟိုမကြောက်ဖို့ရန်အတွက်သူပြောတာပေါ့တနင်္ဂုမာရဗြမကြီးကဗြမအစံနဲ့သူကပြောတာအဲ့လိုဖြစ်တဲ့ခါကျတော့ဒီဒီဘုန်းကြီးတို့ဧသနိကုမာရပြမကြီးကိုကြောက်တဲ့အခါကျတော့ဒီစိတ်ထဲမှာဒီတာမန်ပေါ့လေဟိုဘုန်းကြီးတို့မတွေ့ဘူးတဲ့အခါဒီမှာဟိုတွေ့တဲ့အခါကျတော့စိတ်ထဲမှာအဲ့ဒီလိုအဲနည်းနည်းလေးစိတ်ထဲမှာကြောက်ရွံ့တုန်လုံးတဲ့စကလုံးဒီအားလေးနေဖြစ်သွားတယ်အဲ့ဒါဒီတုန်လုံးတဲ့အခါကျတော့ဘယ်လိုဖြစ်နေလဲဆိုလို့ရှိရင်အဲဒီမြမကြီးကိုတွေ့မြင်တဲ့အချိန်ခါမှာသူကြောက်ရွံ့တုန်လှုပ်တဲ့ဖြစ်သွားတဲ့ခါကျတော့
ဝန္ဒဝါယသဝါတိရိမာကောနုဘဝမတိမာရိတာအသန္တတံပု္ပ္ပာမကထံဇာတိမှုတံမယန္တိမံကုဝေရာဇာကုမံဇာနန္တိပြမလောကေသနန္တနံသဗ္ဗေဇာနန္တိမံဒေဝဧဝံကောဝိနာဇာနဟိအာတကံအာတနဥရကံပစ္စံမထုတာကိစ္စပြမှုနောအဂိဘဝန္တံပု္ပ္ပာမအကံကုရုတုနောဘဝံကနိတ္တမတိအကံတကနိပဋိကံနိတ္တပဋိကံနိအပရိပဋိကံနာမတိအကံယံတွံခောဝိနပါတိဒေဓာဓမ္မဟိတထာယသံပရာယသုခာယသာကတဝကာသောပု္ပ္ပာသူယံကိစီအပိပထေအပိပထပဋိတန္တိဆိုပြီးတော့အဋ္ဌကာရလေးနဲ့ဒီတဏ္ဍေကုမာရဗြဟ္မာကြီးကပြောတယ်တဏ္ဍေကုမာရဗြဟ္မာကြီးကဒီဖျားလောင်းပညာရှိအမတ်ကြီးကိုအဲ့ဒီလိုခါလာလေးနဲ့ယူပြီးတော့ပြောတယ်ဘယ်လိုပြောလဲဆိုတဲ့အခါကျတော့ဒီတဏ္ဍေကုမာရဗြဟ္မာကြီးပြောဆိုတဲ့အကြောင်းလေးကိုခွေးတို့နည်းနည်းလေးဒီအဋ္ဌကထာချက်တာလေးနဲ့နည်းနည်းပြောပြမယ်ပေါ့အဋ္ဌကထာဆရာကအဋ္ဌကထာဆရာချက်ပြတဲ့စကားလေးကလည်းအမတ်တန်ကကောင်းတယ်ဒါတဏ္ဍေကုမာရဗြဟ္မာကြီးကအဲဟိုတဲ့ဘုရားတို့မာဂောဝိနာပုံနာကြီးမာဂောဝိနာပုံနာကြီးကိုဒီသူ့ရဲ့ဒီဟိုတကောအာနုသင်တွေကိုပေါ့တကောအာနိသင်တွေကိုသူပြတဲ့အခါကျတော့တကောအာနိသင်တွေကိုသူပြတဲ့အခါမှာကြောက်စိတ်ဖြစ်သွားတဲ့အခါကျတော့မကြောက်ပါနဲ့ဆိုတဲ့အကြောင်းပြောတာပေါ့မာရိတာအကျွန်တော်လာချမ်းသာများနဲ့ရှိသားတော်အရှင်ဆိုတာကသူကသူကအဲ့ဒါကိုတဏ္ဍေကုမာရပြန်မာကပြောတာဝန္ဒဝါဆင်းရှိသည်လေးပြတော်ရတာဝါအရှင်အကျော်သောအရှင်သောကျော်သောခြံရန်ရှိသည်လေးပြတော်အသေးသေးမှာအသေးရှိသည်ပြီဖြစ်တော်တော်အရှင်မင်းသားသည်အရှင်ဘုံသားသည်ကောဘယ်ပုဂ္ဂိုလ်သည်အတုဖြစ်သည်မယံကျွန်တော်တို့သည်အာသနာမတိကြကုန်ဟောတော်ဖြစ်ပါကုန်၏တန်ရှင်ကိုပု္ပ္ပာမမေးကြပါကုန်ဤမြန်ငါတို့ဒီကထာဤတို့ဟာဤဘုံတန်တင်ကိုဇာမှုနေမှုသိကြပါကုန်ဤဒီဆိုဣဇာပါတိဆိုဤဝန်ဤတို့ဝတ်တည်မာဂောဝိနာပုံနာကပြောဆိုအပ်သည်ရှိတော်တင်ရဘူးလေတင်ကိုတင်ရဘယ်မျိုးမီလဲဘယ်ရလာလာလဲလို့ဒီမာဂောဝိနာပုံနာကြီးဟာပြောတဲ့အခါမှာတန်တင်ကုမာရောတန်တင်ကုမာရအမည်ရှိတော်ပြမပြမသည်မာဂောဝိနာမာဂောဝိနာပုံနာဤပညာရှိပုံဗရမဏပုံနာကိုပညာရှိသောဗရမဏပုံနာကိုဧတံဝဇနာဤသို့သောစကားကိုအဝောဇာပြောဆိုမူပြီးကိံဘဲသို့အဝောဇာပြောဆိုသည်။ဂောဝိနာဂောဝိနာဝေစင်းစေအမှန်ဧကံအပြစ်မှန်ငါကိုမြမလောကေမြမလောက၌မြတ်သောဟောဖြင့်၌မြမနောမြမတို့သည်တဏ္ဍန်တိစာရှင်း၌ဖြစ်မူ၏ဟူ၍၎င်းကုမာရံစာတန်ငယ်ဝိဝေ၎င်းဇာနန္ဒီတိကြကုန်ဤဂောဝိနာပညာရှိငါ့ကိုမြမပြီမှာရှေ့ကဖြစ်ဘူးတဲ့ခန္ဓာစဉ်ရှိလို့တော့၎င်းငါ့ကိုတန်ငယ်နဲ့တူတဲ့အကြံမကောင်းတဏ္ဍေကုမာသဗ္ဗေခာသိကုန်သောဒေဝနတ်မြမာတို့ဒီမှာငါ့ကိုတဏ္ဍေသာတဏ္ဍီသာတဏ္ဏဟု၍၎င်းကုမာရသာကုမာရဟု၍၎င်းဇာနန္ဒီတိကုန်ဤတော်သင်သည်ဝန်ဤသို့တဏ္ဍေကုမာရဝိဇာနာဤတော့ငါ့ကိုလေအဲဒီမှာတော့တဏ္ဏလို့လည်းခေါ်ရကုမာရလို့လည်းခေါ်တယ်တင်ရတော့ငါ့ကိုတဏ္ဍေကုမာရလို့ပဲမှတ်ပါဆိုပြီးတော့တဏ္ဍေကုမာရပြမကြီးကပြောတယ်ဧဝံဤသို့ဟောပြီဆိုတော့တဏ္ဍေကုမာရပြမကြီးကပြောဆိုအပ်သည်ရှိတော်မှာကောဝေနောမှာကောဝေနအမည်ရှိသောပြမနောပုံနာပညာရှိသည်တဏ္ဍေကုမာရတဏ္ဍေကုမာရအမည်ရှိတဲ့ပြမနာပုံနာကိုဧတံဝဇနာဤသို့သောစကားကိုဝောစာပြောပြီးကိင္ဘဲသို့ဝောစာပြောသည်ဘလို့ပြန်ပြောလဲဗျမေအရှင်ဗျမအာသနံစနေရာလဲဟာဒီမှာရှိပါတယ်နေရာလဲခင်းထားပါတယ်ဥရကစာတောက်ရီသုံးဆောင်ရီကို၎င်းတောက်ရီသုံးဆောင်၎င်းပိစံစာခြေအားလျောက်ပတ်တဲ့ခြေနေစီကို၎င်းညောင်းတယ်လို့ဆိုပြီးရှင်ခြေနေစီလေးဟာဒီမှာခြေနေစီရှိပါတယ်ကမဒုသာကင်းစာချိုးမြင်ကောင်းမြတ်တယ်ဟင်းရွယ်ပြုတ်တယ်ဟာကျွန်တော်ကတော့တတ်တတ်လို့စားတဲ့အတွက်ကြောင့်ဟေးရပြုတ်တယ်လည်းရှိပါတယ်အီမေအီဒီအီမေအကားဤအလေးများပြရတော့ဧသေးတို့ဟာဘေးရတဲ့ပစ္စည်းဝတ္ထုအစာဝတ္ထုတို့ဒီမြမုံတော်မြမအာနတ်တိမရှိဘူးသင်တို့မြမပြီမှာတော့ဒီလိုရှိမှာမဟုတ်ဘူးတဲ့
ကျမယားငါတို့ဒီအကေနာမို့ရှိသည်တို့ကိုဘုန်းတန်အရှင်ကိုပုဇာမှာဖိမန်နိမန်ဇောအာသန်လေခွင့်ပန်းလျောက်ထားပါကုန်ဧဝိသောပုဇန္တာမေကုံသောနောငါတို့ဤအကံအဖို့တိုက်တန်တဲ့ပစ္စည်းကိုဘဝရှင်သည်ကုရုတေလက်ခံသိမ့်ပိုက်ပါလို့အသိမြမပြီမှာတော့ဒီလိုတွေရှိမှာမဟုတ်ပါဘူးတဲ့ကျွန်တော်တို့မှာပဲရှိတဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့ဒါကျွန်တော်တို့အမတန်တန်ဖိုးထားတဲ့ပစ္စည်းလေးတော့လူပြည်မှာဒါလေးတွေရှိပါတယ်တင်တာလေးတွေလက်ခံပြီးတော့သုံးဆောင်ပါဆိုပြီးတော့အဲ့ဒီလိုပြောတယ်ဒါမနေ့ပြန်ကြတော့ဘုန်းကြီးတို့တိသနေကုမာရမြမကြီးနဲ့ဖရာလောင်းမာဂောဝိနပညာရှိအမတ်ကြီးတို့ပြောတဲ့စကားလေးကိုနားထောင်ကြည့်ကြရအောင်မြမဝင်မြင်တဲ့အကြောင်းလေးဒီလည်းပါတယ်ဒါကြောင့်မလို့ဒီမာဂောဝိနပညာရှိအမတ်ကြီးရဲ့ဒီပြောပုံဆိုပုံနဲ့မာဂောဝိနပညာရှိအမတ်ကြီးရဲ့ဒီအမင်းရှိပုံလေးတွေဟာအမတန်မှကုခိပုဂ္ဂိုလ်တွေအဲဒီဥပမာယူဖို့ကောင်းတယ်ဘာလို့လဲဆိုတော့အခါကျတော့ဒီမောဂောဝိနာဆိုတဲ့ဒီပုံနာကြီးဟာမြတ်စွာဘုရားအလောင်းပဲမြတ်စွာဘုရားအလောင်းပဲသူကဒါကြောင့်မလို့ဒီပညာရှိအမတ်တွေရှိလာပြီဆိုရင်တိုင်းပြည်မှာပညာရှိတဲ့ပုဂ္ဂိုလ်တွေရှိလာရှိရင်တရားဆိုတရားဆိုလိုပဲတိုင်းပြည်အေဂျင့်တာရတဲ့အကြောင်းကိုဘုရားရှင်ကဒီမောဂောဝိနာတုံမှာမောဂောဝိနာပုံနာကြီးကိုအကြောင်းပြပြီးတော့အဲ့ဒီမှာအကျဲတော်ဟောပြတာလေးကိုမနေ့ပြန်ကြတော့ဘုန်းကြီးတို့ဒီအနာဂတမှာလာတဲ့အတိုင်းဟောပြကြမယ်ဒီနေ့တော့တောက်တင်ရနာပြီးတော့မြန်မာနိုင်ငံအတွက်ဆုတောင်းမေတ္တာပို့သကြပါစို့တဲ့နမောတသဘဂဝါတော်ရတောသမတံဗုဒ္ဓတသနမောတသဘဂဝါတော်ရတောသမတံဗုဒ္ဓတသနမောတသဘဂဝါတော်ရတောသမတံဗုဒ္ဓတသကရဏီယမတ္တာကုသလင်နာယန္တသနဗြဟ္မေသမေသသက်ကောဥသာသူဥသာသူသောသတ္တမုဒ္ဒနာတိမန္တိတန်တောသောသာသူဘရောသာအပကိသောတံတံဝဟုတ်တိတန်တေနရောသာနိဘဂောသာအပကဘောကုလေသောအနန္တုခေတောနာသာကောရမသရိကေတိယေနဝေညုပရိဥပါဝရေယောဒုက္ခိနောဝါခေမိနောဟောနုသဘာတတာဘောနုသကေတတာယေကေစီဘာနာဗုဒ္ဓတိတသဝါထာဝရောဝနောသေတာတိကဝါယေဝမန္တာမစ္စိမာရတကအနုကထူလာဒေဒာဝါယေဝရိဒာယေဝဒုရေဝတ္တနိယဝိဒုရေဘုဒ္ဓဝသံဝေတိဘာသဘာတတာဘောနုသကေတတာနာဗရောဗရဏိကောဗေရနာတိမညိဒကတ္တသိနံဂိစီပြရောတနာပြိခာတညာဉ္ဇမညတာဒုက္ခမစ္စယမာနယတာနိယဗုဒ္ဓမာယုဒာယကဗုဒ္ဓမနုတကေဧဝမေတ္တဘာဗုဒေသူမနန္တံဘာဝေအပရိမနာမေတ္တေသာသဘာလောကသမေမနန္တံဘာဝေအပရိမနာဥဒ္ဒါရောသာတိတိယံသာအတံဘာရအဝေရမသပတ္တံဒေဒံသရဏိသိနောအတယနောယဝတ္တဝိဓမေရောဣဒံတရေရိဋ္ဌိယမြမမေတ္တဝိဟာရာမိရမဟုဒေဒေသာ అను ဘဂမသီလဝါဒသိနာသဗ္ဗနောကမေသူဝိနည်းကေရဏိသာတောကပတိယပုဏ္ဏရေတိလူအပ်ချင်းချင်းလက်ပတ်ချင်းကင်းချင်းကြပါစေအထင်သေးချင်းချင်းချင်းကင်းချင်းကြပါစေနှိမ့်ဆက်လူချင်းချင်းချင်းကင်းကြပါစေဆင်းရဲလူချင်းချင်းချင်းကင်းချင်းကြပါစေလူအပ်ချင်းချင်းလက်ပတ်ချင်းကင်းချင်းကြပါစေအထင်သေးချင်းချင်းကင်းချင်းကြပါစေနှိမ့်ဆက်လူချင်းချင်းချင်းကင်းချင်းကြပါစေဆင်းရဲလူချင်းချင်းချင်းကင်းချင်းကြပါစေမြမနိုင်ငံ၌မတရားဖန်ဆီးထိသိမ်းခြင်းကိုခံနေကြအကုန်သောနိုင်ငံတော်အတိုင်းမင်္ဂလာပုဂ္ဂိုလ်ဖြစ်တဲ့ဒကမိုင်တော်ဆန်းစုကြည်နဲ့တကွာနိုင်ငံတော်သမ္မတဥဝင်းမြေအပါဝင်နိုင်ငံရေးခေါင်းတော်များအကြောင်းသူတောင်းပါများယံရှင်လူပြည်သူပြည်သားအားလုံးတို့သည်ဘေးရန်ခတ်သိမ်းကင်းကျင်းကြပါစေဒေါသခတ်သိမ်းကင်းကျင်းကြပါစေဆင်းရဲခတ်သိမ်းကင်းကျင်းကြပါစေနှလုံးစင်ဝါငြိမ်းချမ်းကြပါစေအဆက်အရာရာအောင်မြင်ချမ်းသာကြပါစေမတရားဖန်ဆီးခံရခြင်းညှဉ်းပန်းနှိမ့်ဆက်ခံရခြင်းချုပ်နှောင်ခံရခြင်းတို့မှအမြဲဆုံးလွတ်မြောက်ကြပါစေတပြားခံရခြင်းဘေးမှလည်းကင်းဝေးကြပါစေမြမနိုင်ငံဗတရားဖန်ကြီးထိုင်သိမ်းခြင်းကိုခံနေကြကုန်သောနိုင်ငံတော်၏အတိုင်းမင်္ဂပုဂ္ဂိုလ်ဖြစ်တဲ့ဓမ္မအိတော်အောင်ဆန်းစုကြည်နဲ့တကွာနိုင်ငံတော်သမ္မတဥဝင်းမြတ်အပါဝင်နိုင်ငံသူနိုင်ငံသားယဟန်ရှင်မြူပြည်သူပြည်သားအလုံးတို့သည်ဘေးရန်ခတ်သိမ်းခြင်းကျင်းကြပါစေဒေါသခတ်သိမ်းခြင်းကျင်းကြပါစေဆင်းရဲခတ်သိမ်းခြင်းကျင်းကြပါစေနှလုံးစင်ဝံငြိမ်းချမ်းကြပါစေဆက်ဆက်အယားယာအောင်မြင်ချမ်းသာကြပါစေမတရားဖန်ဆီးခံရခြင်းချုံနှောင်ခံရခြင်းညင်မနှိမ့်ဆက်ခံရခြင်းတို့မှာအမြန်ဆုံးလွတ်မြောက်ကြပါစေတပြတ်ခံရခြင်းဘေးမှလည်းပဲကင်းဝေးကြပါစေတို့တူလေမြန်မာနိုင်ငံသူနိုင်ငံသားရရှိလို့ပြည်သူပြည်သားအားလုံးတို့ဒီလေဘေးရန်ခတ်သိမ်းကင်းကျင်းကြပါစေဒေါသခတ်သိမ်းကင်းကျင်းကြပါစေဆင်းရဲခတ်သိမ်းကင်းကျင်းကြပါစေနှလုံးစင်ဝံငြိမ်းချမ်းကြပါစေဆက်ဆက်အယားယာအောင်မြင်ချမ်းသာကြပါစေ
မိမိတို့လိုလားတောင်းတနေတဲ့ဆန္ဒများအမြန်ဆုံးပြေဝါကြပါစေမိမိတို့ရဲ့ဆန္ဒများဖြစ်ကြတဲ့စီမံနဲ့ငြင်းကြတဲ့ဒီငြင်းနဲ့အေးကြတဲ့ဖရဲဒီမိုကရေစီပြည်ထောင်စုမြန်မာနိုင်ငံတော်ကြီးအမြန်ဆုံးဖြစ်ဖို့ပေါ်ပေါက်ကြပါစေဖြစ်ထုံးပေါ်ပေါက်အောင်လည်းပဲမေတ္တာတရားသစ္စာတရားခန္တီတရားများကိုအခြေခံပြုပြီးအောင်မြောင်ဆောင်ရွက်နိုင်ကြပါစေဘဝသောတံဝေဘုဒ္ဓတေနောလောကံတကဝိတုဧတေနသစ္စာဝိညာဏသတိတေဟောတုတဗရာဘာဏနာတေသမုဇ္ဇတုယရေတဏိကမောမေကောမကောသစ္စံတိကံဒုက္ခဧတေနသစ္စာဝိညာဏသတိတေဟောတုတဗရာဘာဏနာတေသမုဇ္ဇတုတံဃောဝေဒေနခန္ဓာရောပောညက်ခေတောအနုတ္တရောဧတေနသစ္စာဝိညာဏသတိတေဟောတုတဗရာဘာဏနာတေသမုဇ္ဇတုဘုရားကုံတော်တရားကုံတော်သံဃာကုံတော်ဘုရားယရဏတရားယနာသံဃာယရဏလို့ခေါ်တဲ့ယရဏသုံးပါးတို့သည်လောကမှာရှိနေတဲ့ခုံလောကမှာရှိနေတဲ့ယရဏအလုံးလို့တဲ့မွန်မြတ်သောအစဉ်မှန်ယရဏများဖြစ်ကြပါပြီ။ကုံဤဤကဲ့သို့မှန်ကန်တဲ့သစ္စာတရားကိုစွာတဲ့အတွက်ကြောင့်အသင်းမြတ်နိုင်ငံသူနိုင်ငံသားယန်းရှိသူပြည်သူပြည်သားအလုံးတို့ဒေဝရာဝေးကွာကြ၏။ကောင်းသောလူဉ္စနာများနဲ့ပြေဝကြပါစေသတည်း။တဒ္ဓန္တရကလို့ခေါ်တဲ့လက်နဲ့ဘေးတွေမှလည်းကင်းဝေးကြပါစေသတည်း။ရောဂန္တရကလို့ခေါ်တဲ့ယောဂဘီတို့မှလည်းကင်းဝေးကြပါစေကုန်သတည်း။ဒုဗ္ဗေခန္တရကလို့ခေါ်တဲ့ဇီဝဥစ္စာပျက်စီးခြင်းမှလည်းကင်းဝေးကြပါစေသတည်း။အကျွန်ုပ်တို့ရဲ့ယနေ့ပို့လိုအပ်တဲ့မေတ္တာနဲ့သစ္စာအရှင်ဝါတို့ကြောင့်မြန်မာနိုင်ငံသူနိုင်ငံသားယဉ်ရှိသူပြည်သူပြည်သားအလုံးတို့လိုရင်တောင်းလိုရင်ဆန္ဒများအမြန်ဆုံးပြေဝကြပြီးကိုကျမ်းမှစင်ချမ်းသာနဲ့ရှိကြပါစေကုန်သတည်း။ဘဝတုသဘာမေလံဝရကလူသဘာဒေဝတာသဘာဗုဒ္ဓ ानु ဘာဝေနတရာသူခေဘောနုတေဘဝတုသဘာမေလံရကလူသဘာဒေဝတာသဘာဓမ္မ ानु ဘာဝေနတရာသူခေဘောနုတေဘဝတုသဘာမေလံရကလူသဘာဒေဝတာသဘာသံဃာ ानु ဘာဝေနတရာသူခေဘောနုတေသဘာမေလံခသိသောပိသောဗန္ဒန္တရာစီဝါချံသံများခြင်းအကြောင်းကောင်းမြတ်သောတရားတော်နာမေလံဒီဘဝသူဖြစ်ပါစေသည်သဘာဒေဝတာခသိကုံသောနတ်များနှောက်တာပေါ့လို့သည်ရကလူအစဉ်ဆောင်ရှောက်ကြပါစေကုန်သတည်းတပါဗုဒ္ဓ ानु ဘာဝေနသခသိကုံသောဘုရားရှင်တို့၏ကုံတော်အာနုဘောတော်ကြောင့်၎င်းတပါဓမ္မ ानु ဘာဝေနသခသိကုံသောတရားတော်တို့၏ကုံတော်အာနုဘောတော်ကြောင့်၎င်းတပါသံဃာ ानु ဘာဝေနသခသိကုံသောတရားတော်တို့၏ကုံတော်အာနုဘောတော်ကြောင့်၎င်းဒေတဝါကံတရားနာပရိသပေါ့တော်ကောင်းလုံးနဲ့တကားမြန်မာနိုင်ငံသူနိုင်ငံသားယဉ်ရှင်မြည်ပြည်သူပြည်သားအလုံးဤကဘာသူကဘာသာအလုံးတို့ဟာရာဂခသိဒုက္ခီကိုစိတ်နှံပြချမ်းမာချမ်းသာခြင်းရှိကြကုန်သည်ဘဝတူဖြစ်ကြပါစေကုန်သည်